เป็นตัวไหนแล้วโกยสุดรอคิดได้นอนโน่นไหนท่าว่าเลยเนาะปฐมาบวยอ่ะรอกับปลูมาดีนะเนี่ยหน่วยกองกองเอาวิ่งลิ้มไปเปลี่ยนเท่าเลยกับปลูกองมาเนี่ยขอสิเนี่ยเลยดูไปขอสิเออโอเคมีโอชาฮัลโหลซาลามุนี่หวยโหลเอ้ยคนว่าญีตะลีย่าน่ะมะล่ะโพจิโดบากะเบี้ยอยู่มาญีอ่ะฮะตะลีบาแท้อยู่โพล่ะโพจิมาเลยตะลีอยู่มาโพจิมาน้องหน้าเนี่ยโจปะละอ๋อโหยโหยโหยดีดุริยะบวยเนาะโพจิบากะเนาะข้าเฮ้ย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 ต้องนี่ต้องนี่ดุริยะเว้ยต้องนี่ยาบิถ้าควยเนี่ยอยู่แล้วเนาะฮัลโหลเอ้ยยาได้ญีเอ้บลาอยู่บ่เลยฮ้าฮ้ายาบิยาบิยาบิเนาะกูมาแล้วอาเล่ปุ๊ดตัดเด้อดูแล้วลุ้ดตัดเด้ออาเล่ลุ้ดตัดเด้อเดี๋ยวเราหมดก่อนเนาะกลับมาที่เราอยู่เลยอ่ะยาเนี่ยนี่บ้านบ้านดิมาเลยมาเลยเข้าได้ญีเข้าได้18ก็ต้องมีเฮ้ยเดี๋ยวนี่จ้องได้ไม่กลัวหูหรอกกูเนี่ยกว่าเนี่ยงาพี่ที่เราขอได้ตัวตาพี่โหเนี่ยเลยกินได้เลยกินได้กินได้เก็บกินได้เราซ้ําพี่เปียเดี๋ยวจ้องเนี่ยพี่หรอกเบยดิฮัลโหลนี่เอ้ยปรมาเดเดลีฮะล่ะก้อนเนี่ยก้อนเนี่ยจริงอย่างไดเลยอ่ะเดี๋ยวเราอยู่กว่าเดี๋ยวต้องนี่เดเดลีเนาะเอาจริงอย่างแม่ဟုတ်တယ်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 ညီဟုတ်တယ်ညီရမင်းညီအော်ခွေးဦးရမကောင်းပြီဦးရမကောင်းပြီဖြည်းဖြည်းရွာဒီကဘရောဘာလဲလို့တတိကြည့်ကြည့်ရတယ်9000တော့ဘာလဲငါတော့တော့လာရေးဘာလဲဘယ်လိုခေါ်အောင်လဲဘယ်လိုခေါ်အောင်ဘယ်တော့မှမကြည့်တော့ကြောက်နေပြီนี่อะซอนาก็หัวแล้วพี่รออาตันเนี่ยไปปิดตัวเนี่ยเนาะด่าปုံแท้พี่อติอยู่ไปเลยเฮ้ยโหชิมาบลาชื่อว่าดูแลล่ะฮะแกอ่ะมาก็တော့ดูแลป่ะตาอาพี่ล่ะตาอาพี่ล่ะโอเคบังอ่ะอยู่จริงเนาะย่าเลยคุณพี่รอดเลยเบเบไปย่ามั้ยเนาะอยู่เลยอยู่เลยโอเคโอเคบังอ่ะอยู่งั้นญีโกดิเลเบไปย่ามั้ยเปียเนาะเราจะงาอยู่เลยโหฮัลโหลโอดิเนเน่เล่ตึ้งไปบ่โอเคย่าพี่ฮัลโหลย่าเลยญีโอเคครับต้องดองยาเดี๋ยวนี้ดิมาตะบี้เล็บขึ้นมาพี่โคจิโดบักก็เนาะเจโจมาไปย่ะเมเด้เอ้ยๆมาเล็บตะบี้ป่ะเนาะแกหมาก็เล็บตะบี้ป่ะเปียเนาะโอเคไอ้เนี่ยโอเคโอเคฮัลโหลนี่เอ้ยเจ้าเนี่ยมาแล้วเนี่ยเอ้ย
န်ကြီးတို့ကကြေကြောမရအောင်တော့ဒီမှာ3လက်တော်ဖြစ်နေတယ်။ဟာအဲ့ဒါဘယ်လိုလဲ။အဲ့မပြုတ်ရတယ်လား။မပြုတ်ရတယ်လားဟုတ်လား။โอเคโอเคกูพิ้วไล่มาแล้วเนาะโอเคครับพี่น้องครับอย่าลงโดนครับลงได้ครับเอาล่ะพิ้วฮะอย่าเนี่ยมาลงได้ล่ะครับลงได้ลงได้ครับพี่น้องอย่าเนี่ยมาลงได้ล่ะโอ้นี่คือบาลูนนะครับกะบลูมีตัวพี่โกซี้กว่าตูกระไรตีนไปแล้วปုတ်ท่าเน่โอเคกันได้กัดจี้เว้ยเปียเนาะมาเดินได้โกซี้ควันกองๆมีตัวพี่เอ้กองๆหน้าเหลมุล้วยตัวเลยเปียเนาะเจอแล้วหน้าเหลมุล้วยอเนกเปียล้วยตัวเลยตัวเราฮัลโหลกูโอ้โหโจ๊ะแบบเลเบลไม่ได้มาเนาะโกยจีจอก็ไม่ได้หรอกแล้วน้องไปโครงการได้พี่เนี่ยแล้วอยู่กูเลยเว้ยแล้วมาจับกูเลยดิไม่เอาควยจีเนี่ยโอเคอย่าละตะโจอ่ะลงไปเลยกู1 3ကိုရဲ့ဒုတိယဘွယ်ပိုချေဘက်ကနေပြီးတော့ဟိုမှာ level 1000ရပြီနော်ကိုရဲ့ကိုဒုတိယဘွယ်ပိုချေဘက်ကယူတာနော်အဲ့တော့ဘေးပေါ့ပြီးတိုင်းလာလိုက်ဒီကွာဒီကွယ်နဲ့ထဲလာတာကတော့ဘာယူလို့ပဲကြီးတယ်ကြီးတယ်မရသေးဘူးไรตรงกลางๆไว้ใหญ่ตรงหลอกโตซ้ายใหญ่นี่ตรงนี้ตรงนี้ว่าว่าฉลาดว่าบาดีสาธุสาธุที่ควรจะเป็นเราเป็นน้องของเราครับအမှတ်ဘလောက်လဲချစ်လေးအလုံးကြီးအကောင်းကောင်းပါ3000လားအဲကြောဘဏ္ဍာပိုးလိုက်မယ်တော့အဲ့ဒါလေပယ်မရမှာကြေးကျော်မရတော့နော်ဟုတ်ကဲ့ဟုတ်ကဲ့အဲရလာဆိုကျွန်တော်ငွေရောက်မှမယ်လုံးလုံးမှပြင်ပြမယ်ဘာလို့ကျွန်တော်တောက်လျှောက်ဒီမှာလွယ်ပြရတာမဟုတ်လို့ဟုတ်ပါတယ်ချက်ချင်းသွားထည့်ပေးမလားအဲအဲ့တော့လွှဲလွှဲလိုက်လေလွှဲပြီးမှဆိုစကားပြောမယ်တဲ့သူတို့ဒီမှာနော်ဟယ်လိုညီကောင်းကောင်းနောက်တစ်ထောင်လားလေပင်မရမှာတော့ညီโอเคโอเคยาบียาก็งามครับยาบีเออไอ้เนี่ยต้องไปมาเออขณะนี้ญีเอดิมาดูเนี่ยข้องจ้ะเออญีเอกองๆบังก็นี่ภิแล้วเลเวล1000ยาบีเนาะกองๆก็ดุติยาด้วยดุติยาด้วยကောင်းကောင်းမနေထားနေကောင်းပါလေဖိုးချီเนาะတကယ်ကိုကောင်းလို့နေဗျာเนาะကျွန်တော်တို့အလုံးရှင်ဗျာအော်တင်မဒီပြီတော့နဲ့ပါမလာဘူးကိုမျိုးကသူဆုံးကတ်နေတယ်ဗျာအော်တင်မကောင်းမြန်ကြီးကောင်းမြန်ကြီးဒ
变来没呢？喂呀！喂！啥干活的？哎呀，不要你嘞！老余问你，亚伟亚伟，你来吧，不办那么乱来不着？好嘛嘞！跑来了！这不牛逼的嘞，皮带的。喂的呀，老几了都，喂多少了？老几了？老几？老板的。你别忘了，你别忘了。大家不要搞笑。俺们把票你来这边捞着呗。俺老爹，俺老爹，你买着买着，你买了吗？俺老爹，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 俺โอเคเดี๋ยวเราชิมมาพี่รอไลค์กันจ้าตอนเราเปลี่ยนหน่วยท่านละบ้าละเดี๋ยวมีอะไรจะมาดิOkay, I'm gonna pull all the other ones. Hello, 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 h e chất đ à y nếu mà bao bao thế là làm nhở nó cái ô c o n này nhở c h u y ệ n nó cho nó được giá a rồi cái ô cháu thì là con mà này hả cái gì sao bây giờ nó làm gì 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 làm gì不累的呀，阿飞摸了的，看那个阿飞你那对呀那边，哪就那路。哎 ，hello。刚刚不干不，你那边谁那压老的，看他扫没呢？好比。刚刚我们讲你那个那边喏，土地啊贵，那边这里也贵喏，这汤也贵喏，土地啊贵喏。我们马林哈尼，哎，我比过大多多嘞，多。用起来做那天天拿来玩，那这个路阿妈奶奶干来，那都用麻烦的。OK， 这个路我用起来都天拿来，那我说的那就说都下来玩了。OK， 我这个我们老边来就老边来边都下来的。OK 吧，好吧。一抬头就扣他的。来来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 来
ကျောင်းလိုက်ပွဲပြီးသွားပြီတဲ့ဘယ်သူနိုင်သွားလဲဗျကဘလူကဲကောင်းကောင်းရဲ့စေချင်းကတော့ပြိတ္တထဲကိုရောက်ရှိတော့ဘောရတဲ့တို့ကဘယ်လေးရဲ့ချုပ်ကိုပြန်ကြည့်ရမယ်ဗျနော်ကျောင်းလိုက်တို့နိုင်သွားပြီတဲ့အေးနော်ကိုယ်ဒီလောင်းနဲ့နေကိုရှုံးနေဘယ်လေးရဲ့ချုပ်စားပြထိုးထားပြီကြည့်တိုင်းတော့နှလုံးထောင်းထားတဲ့ကောင်းကောင်းမာနေထားတဲ့လေးပေါ်မှာစုံမဲ့ဘယ်လေးမိသွားပြီ
ြစ်တိုင်းတော်တလုံးစင်လာတဲ့ဖော်ချီဘယ်နဲ့ကိုစီကွတ်အိုးတကယ်ဟိုချီကောင်းပါတယ်ဗျာအေးလို့ခင်ရင်လေးအကြောင်းတိုင်းစားသွားပြီလားအကြောင်းတိုင်းကလည်းစားရင်လည်းစားအောင်ပါပဲလို့မစားရင်လည်းဟိုမှာရွာသူကလေးမှရှိတဲ့ဟာတွေပါကုန်ပေါင်းတော့မယ်ကဲအမတ်ကတော့ကျွန်တော်တို့စစ်အိတ်ပါကဲကပလူကတော့သူ့ရဲ့ကျွန်တော်တို့နော်ရွှေစည်းကွက်ကြီးကိုလေးပေါ်မှာတောင်းပန်ဖြတ်ပြီးပြန်သားမို့ရတော့ကျွန်တော်တို့လေရက်တွေခတ်ပေးနေတာတွေ့ရပါတယ်နော်နော်နော်ဆောင်ပြီလားနော်နော်နော်ကဲကျွန်တော်ဘယ်လေးရဲ့ချုံစားပေးကြည့်ရမယ်ဗျာနော်ဝါတို့ရဲတွေတို့ပြီးပါရောနော်ဘယ်လေးချုံထိုးရတဲ့ကောင်းကောင်းမာနေထားပြီးဖိုးချီဝေးသွားပြီဗျာနော်7 8ပါ7 8ပါနော်ကျွန်တော်တို့7 8ပါโอเคเดี๋ยวเรามาก็7 8บาเนาะฮัลโหลนี่กูซีกว่าบักกาเราก็กูซีกว่าบักกา2000ชื่อบาเด้ย่าเปลี่ยนပြောไปเมญีเนาะกองๆมาในหน้าเนี่ยโพชิโหပြန်ပြီးတော့ခြေတွေပြောင်းပြန်ပြန်လှန်တော့မယ်ဗျဟမ်တက်ကြီးကနေထိုးရပြန်ဘာကကနေထိုးရပြန်ဟိုလည်းဒီမှာယူမဲ့လူတွေတပုံဒီဘက်ကယူမဲ့လူတွေတပုံကြီးလို့ဟိုကနေထိုးရပြန်ကဲအေးအော်ပါကဲကျတို့အမတ်ကတော့အိတ်အော်မှာဘေးကြီးတွေကြိတ်ပြောနေပြီဗျာနော်ကျတို့ကတော့နေလို့တယ်ဆနေလို့ပါပါတိလားကောင်းကောင်းလက်ထပ်ကန်ဒီနေ့ဝင်ရလေးရပြီဝင်ရပြီကဲပန်းနေဘေးလေးချုပ်ကောင်းကောင်းမာနေထားပြီဘိုချီကပလူမီတာနဲ့ပြတိုင်းတော့တစ်လုံးချပေးပြီဘိုချီသူကိုယ်တိုင်တင်ပြီနေလာတယ်ကောင်းပါတယ်အိတ်အော်ပါအမတ်ကိုကြည့်ပြီးတော့လိုက်ဆွဲတာတော်တော်လေးတော်တော်လေးလိုက်ပြီးတော့ဟိုယူပေးရတာခင်းရင်းနေပေါ့နော်အဲ့လိုဖြစ်နေတာပရမဘွယ်ဘိုးကြီးတို့နိုင်လာတယ်ညီအေးအော်ဦးကျော်ကျွန်တော်ဖုန်းနံပါတ်ရေးပေးလိုက်မယ်လိုက်ထဲမှာနော်ဦးကျော်အာဒီလေနေနေလိုက်ရဟိုဘက်ကနေနေမကြရဘူးမကြရတော့ဟိုဘက်ကနေရိုးတယ်你如果搞回外楼呢你楼的行了不叫叫朋友们也不来不闹不叫ကဲဘယ်လေးချုပ်ထိုးတာပြီကောင်းမနေတာလေဝေးသွားပြန်ပြီညာတော့နိုင်အိပ်ပါနိုင်အိပ်ပါတော့ကျော်စီးနဲ့နည်းနည်းလေးပဲဗျာနော်သူကအကြီးကလေးပဲဗျာနော်အနေငယ်မြပဲဝေးသွားတာပါနော်ကျော်ဟုတ်ကဲ့မတွဲဘူးကြာနော်ကျွန်တော်နိုင်အိပ်ပါကဲတကယ်ကိုရေခုံစရာကောင်းတဲ့ပွဲတစ်ပွဲလို့ပဲပြောရမယ်ကြာနော်
โอ้ดาเมียมี่กองกองมาเนนาเนโพชิเบเลมี่ทวาบีกองบอไปทาเนแกโกดีกว่าพาวตัวเรตัวไอ้นายมาကျွန်တော်ဒီလိုမျိုးပွဲတွေကတော့တကယ်ကိုကြည့်ရခင်မြဗျာเนาะကျွန်တော်တို့တစ်ချက်တစ်ချက်ကတော့ကျွန်တော်တို့ရေခုံတန်းနေတော့ရက်တန့်သွားမလားစိုးရင်ရပါတယ်နိုင်နေဘက်ကယူခြင်းနဲ့တဲ့ရှုံးတဲ့ဘက်ကကျွန်တော်ယူမိမယ်လို့ဟုတ်ကဲ့ပါဟယ်လိုဟောဦးကျော်มาดีมาอย่าอุ๊ยไม่ดูไอ้ไอ้ไอ้เสื้อขาวเราสิซวยเลยซวยเลยอุ๊ยโอเคโอเคอุ๊ยโอเคโอเคเดี๋ยวมารอเดี๋ยวมาตัดติวขึ้นนี่เลยเปียโอเคแล้วกูမျိုးอีโอเคโอเคอุ๊ยโหมาเลยโคชีควาน้องจอนายไอ้เบียရောဦးတို့ရေးရဖို့လည်းတော့တို့တမတ်ကရပါတယ်ပြီးသွားဘာမှမပြေချိုးမှပြီးတော့ဟာလို့ညီအေးညီလေးကကြီးပါကလည်းတော့လေအမကပြန်သာသွားပါလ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 ားမနေတော့လို့ဆိုတော့ယူလို့ရတယ်ကောင်းကောင်းကောင်းပါလေပဲလေပါလေကောင်းကောင်းရဲ့ချင်းစင်ကလေကဘလူးနဲ့နေလားငါလားပဲဗျာเนาะကျွန်တော်တို့ဒီနေရာမှာထိုင်းနိုင်ငံရဲ့ချင်းစင်တဲ့နေရာမှာကောင်းကောင်းလို့ပြောရမယ်ဗျာเนาะအမတ်တော်ဟိုက်ဘလူးရှိတော့ပါအမတ်နေထတာမှမလုပ်ရဘူးတကယ်ငါလားကိုရငိုလို့ဘူးခွဲတောင်းကြလာပြီโอเคပါဒီပွဲတော့ကျွန်တော်တို့ဘွေးတို့တို့တေးဆိုမလားဆိုတော့ကျွန်တော်လည်းအတူစောင့်ကြည့်ရမယ်ဗျာเนาะဒီပွဲတော့ကိုကွေးတို့တင်းမဆိုရင်တော့ထွင်းညိုကအိမ်မှာရှိတဲ့ကားတွေပါရောင်းရတော့မယ်နော်တန်းအိပ်ပါကျော်တို့ဖယ်လေးဟိုလာပြီကောင်းကောင်းမနေတဲ့နေပေါ်မှာစုံနေဖယ်လေးတကယ်ကိုရင်သက်ရှုမောပွဲကောင်းတဲ့ပွဲလို့ပြောရမယ်ဗျာနော်မင်းမီးရပါလားတကယ်ပါကျွန်တော်တို့နော်မင်းမီးရပါဟိုဒီလိုပွဲတွေကိုတော့အင်မတန်မှကြည့်ရခဲ့မြဗျာတကယ်ပါเนาะကျွန်တော်တို့ရင်ခုံတရားအင်မတန်မှကောင်းပါတယ်เนาะစေရေးစောစေရေးစောဟုတ်ပါတယ်လို့ကျွန်တော်တို့ဂွေးတို့ကိုတွေးဂွေးတို့ကတော့တေးဆုံနေပါလေလောလောဆယ်တော့ကကြည်ပြန်ဆယ်ရတဲ့ဘယ်လေးကဲဒီလိုလုံးကိုချော်ပုတ်သွားတဲ့အတွက်နိုင်လက်ပါနိုင်လက်ပါเนาะကျွန်တော်တို့ဝေးတို့တို့တေးဆိုရင်တော့ထွေးညိုကပြေးကြိုပါလိမ့်မယ်ဗျာနော်စိတ်ရတာစိတ်ရတာကဲအမကတော့တန်းတိုင်းမှာတကယ်ကိုရေခုံတရားကောင်းနေဗျာနော်ကျော်တို့လာခွေညားတကောင်းနော်ညမောင်မောင်မှာကိုချစ်သူကိုရောက်ခမအခန်းကြော်ပြီးမှသွားတွေ့ရတဲ့ကိုရင်ခုံကိုကောင်းပါလေတကယ်ပါနော်ကျော်တို့ပထမဦးဆုံးရည်သားနဲ့တွေ့ရင်တော့ဒီလောက်ရေခုံမှာမဟုတ်ဘူးဗျာပွဲကကဲနိုင်တန်းမှာပထမဦးဆုံးရည်သားနဲ့ပထမဦးဆုံးချင်းတွေးတဲ့ညတော်မှာဒီလောက်ရင်ခုံဖို့ကောင်းမယ်မထင်ဘူးဗျကဲရသေးတယ်ဗျကောင်းတယ်ဗျဘိုးချီတယောက်ထဲနဲ့ဘလော့တက်တာနှစ်ယောက်လုံးကိုမိတယ်ဗျကဲတစ်လုံးနဲ့ငှက်နှကောင်ကိုပြစ်သွားတယ်ဆိုတာဒါမျိုးကိုပြောတာပါနော်ကျွန်တော်တို့ကဲပရိသတ်ရဲ့အားပေးမှုကလည်းတောင်းတောင်းဖြားဖြားပဲဗျဟုတ်ချေခဲတလုံးကတော့ငှက်နှကောင်ကိုမှန်သွားခဲ့တဲ့အလုံးလိုပဲပြောရမယ်ဒီလုံးကနော်ကျွန်တော်တို့တန်အောင်ပါအရှုံးနိုင်ကတော့ကျွန်တော်တို့ဘုံကင်ထားသလိုပဲဗျနော်တန်အောင်မှာရမ်းပြောလို့မရတော့ဘူးဗျအရှုံးနိုင်ကတော့ရင်ခုံတရားပြန်ကောင်းလာခဲ့ပြန်ပြီနော်ကျွန်တော်တို့ခြေကောင်းရင်နှွင့်ပေးမကွာဒီလက်ကောင်ခြေကောင်းရင်နှွင့်ပေးမယ်ကြောင်းတိုက်တောင်နိုင်သွားပြီတဲ့ကက်ကြီးလှုပ်တာဟာတဲ့
ကောင်းပါလေကိုစည်းခွန်းကိုကောင်းနေပြကောင်းကောင်းလေလူကုန်မလူဘူးပြချင်းစဲကြီးရကောင်းပါလေတကယ်ကိုကောင်းနေပြကိုစည်းခွန်းလို့တဘာရီဝါရီနဲ့ပြည့်နေနေတဲ့တက်ချင်းကိုကောင်းကောင်းနောက်စီရနေထိုင်ဆဲနေတဲ့လုံးနေဟာကျွန်တော်တို့လွတ်ခဲတယ်ဗျာเนาะကျွန်တော်တို့ဟုတ်ကဲ့ပါလို့ကဘလူးตาတယ်ဆိုပေမဲ့ကျွန်တော်တို့ပွဲငယ်တပွဲရှုံးနေထားတယ်ဗျာပထမပွဲမှာเนาะကောင်းလို့ねဖိုးချစ်တယ်ဟုတ်တယ်ဗျာเนาะဖိုးချစ်ဘလော့ဟာဒါဒုတိယကိုစည်းကွက်ပြီးရင်တော့ဖိုးချစ်ကိုတော့ကျွန်တော်တို့လေးဘုံမှာပြန်တန်းနေတဲ့သိန်းငန်းတကောင်တို့တော့တင်စားမလို့ဖြစ်နေပြီဗျာเนาะကျွန်တော်တို့သူရဲ့ဘလော့တွေကလည်းသိန်းငန်းလို့ဈေးဆက်ဆက်နေကျွန်တော်တို့เนาะနှစ်တေတောင်ပေးပြီးဖိုက်နေတာတွေ့ရတယ်ဗျာကောက်ချိုးပေးတယ်တဲ့ကပလူကောက်ချိုးတွေတော့ဇောက်ထိုးတွေဖြစ်နေပါလေလောလောဆယ်နော်ကဲတန်းဟောမှာရမ်းပြောလို့မရသေးဘူးပြရှုံးနိုင်ကတော့နော်ကောက်ချိုးပေး2လီယူပေးပါမယ်တဲ့လဲပြီလဲပြီမာနေတာတွေကောင်းတယ်ဗျာခိုးချီကိုစည်းခွဲ့ရဲ့ဘရော့ရဲ့အပေါ်ကနေတော့ပုတ်ထားတယ်ဗျာနော်တကယ်ကိုကောင်းပါတယ်မြင်ပါနဲ့ဆိုတော့ကိုစည်းကွက်ရဲ့ပြန်တန်းမှုပေါ်မှာဟိမိုနာတောင်ထက်ကနေပြန်တန်းသွားသလိုပဲเนาะကျွန်တော်တို့အေမနာမကြည့်ကောင်းတဲ့ပွဲပါကောင်းကောင်းစာပြစ်ပြန်ပြီးတော့ပြောင်းထိုးထားတယ်ဗျာเนาะရှင်းပါပဲဘယ်မှမသွားဘူးပြန်ကြုံပြစ်မယ်ကြီးမမခြာတာ baby ကိုစည်းကွက်ဖတ်ထားတယ်ကောင်းကောင်းပြန်ဆယ်ထားပြီးဖိုးချေကောင်းနဲ့တိုင်တာနဲ့ကဘလူးကောင်းကောင်းပြန်ပြီးတယ်ဖို့ချေကဘလူပြန်ပြီးလာနေတယ်ကိုစည်းခွန်းကောင်းကောင်းပဲဖို့ချေဟေးကိုစည်းခွန်းကိုစည်းခွန်းတလုံးမိသွားပြီဗျာဟုတ်ကဲ့ပါကျွန်တော်တို့ဒီပွဲတွေကိုကြည့်ရတော့ကျွန်တော်တို့ကြက်သိန်းတွေတောင်ထားနေဗျာနော်ချင်းပွဲတစ်ပွဲရဲ့အဖိုက်အနိုင်ဆိုတဲ့အရသာကိုအပြည့်အဝပေးထားနေဗျာနော်ကိုချင်းရဲ့ဒါမျိုးလေးဒါမျိုးလေးလုံးပါဦးလို့ဟေးဒါမျိုးလေးဒါမျိုးလေးညီလေးကိုချင်းရဲ့ကောင်းငင်ပေါ်မှာပြန်တမ်းမှုတော့ဒီမိုနာတောင်ထက်ကနေကိုစည်းကွက်ကထောင်ဖန်းထားတဲ့အလုံးလို့ပြောရမယ်ဒီလုံးကတော့နော်ရတယ်ရတယ်ကိုမဟုတ်ပါဘူးအဲ့ဒါဒီကွက်ရတယ်ပိုင်းမကျော်နဲ့ဆဲတာဆိုတာမလုံးနဲ့ကိုချင်းโอเคဟောမနေโอเคဒီပွဲကိုတိုင်ဖြစ်တောင်ဝင်ယူပြီးတော့လုံးဆောင်ထားတာတော့ကျွန်တော်တို့ညံအောင်ကကိုရှေကြီးပဲဖြစ်တယ်ဗျာနော်ဘုရားဘာလုပ်နေဗျာကျွန်တော်တို့ကိုထူးရဲ့ညီကိုပြူပါတယ်နော်ကျွန်တော်တို့စောင့်တဲ့အဲ့လိုမျိုးဒီဘွဲကိုရာသာအဖြစ်နဲ့ကျွန်တော်တို့အင်မတန်မှမှန်ကန်တိကျတဲ့အဖြစ်တွေကိုညံဆန်းစွာထုတ်ပြန်ပေးနေတာတော့တိုင်ကိုထူးရဲ့ညီညံအောင်ကိုပြူပဲဖြစ်ပါတယ်နော်ကျွန်တော်တို့နောက်ဆုံးမနောက်ဆုံးပြပါကဲမကတော့တန်းအောဗျာအရှုံးနိုင်တော့ရမ်းပြောလို့မရသေးပါဘူးကဲလမ်းလေကပန်းတဲ့ဘဲလေးရဲ့ချုပ်ကိုတစ်ချက်ကြည့်ရမယ်ဘေးအိမ်ပါချုပ်ထိုးထားပြီကောင်းကောင်းမာတင်လာတယ်လေမမဆုံးနေကောင်းတယ်ဗျာကိုချင်းကိုစည်းကွဲဘရော့တော့မကြောက်မရွံ့ရှင်းကန်ထားတယ်ဗျာလေပေါ်မှာပဲနော်ဝဲပြင်နေတယ်ဗျာတကယ်ကိုကောင်းတယ်ဗျာတကယ်ကိုကောင်းတယ်ဗျာပွဲရဲ့ရသကိုအပြည့်အဝပေးထားတာဗျာပရိသတ်တွေကလည်းလုံးဝတခဲနဲ့အားပေးနေပါတယ်ဖို့ချီရဲ့ဘရော့တော့ကျွန်တော်တို့ဟိမဝနာတောင်တန်းမှာထောင်ဖမ်းမှမိတော့မယ်ဗျာနော်ဒီတိုင်းတော့ချုပ်ထိုးတာပြီကဘလူးခွဲထောင်လာတယ်ဖို့ချီလုံးမိသွားပြန်ပြီကောင်းလို့နဲ့ဗျာ11တန်းမှာနော်11တန်းမှာ1တန်းမှာဖို့ချီနော်တကယ်ကိုကောင်းပါမှာတယ်ကိုချစ်ရဲ့ဘတော့ကျွန်တော်ပြောင်းပြန်နေရောဇောက်ထိုးနေရောအမျိုးမျိုးကိုဘလောက်ကတက်ထားတာဗျာနော်အိမ်မတမတာကက်ကြီးတို့တဘာတွေဝါတွေနဲ့ပြင်းနေနေတဲ့ဒါမြန်မာနိုင်ငံရဲ့ကစားသမားကောင်းတယောက်ရဲ့လှည့်စားမှုတော်မှာလုံးဝမယွင်းမယိုင်မင်းနဲ့တောင်းတခံကြံ့ကြံ့ခံပြီးတော့
ကစားနေတဲ့ဒါတက်တစ္ဆာညီကလေး၃ယောက်ကိုလည်းဒီနေရာမှာတော့အတိမတ်ပြုတ်ပေးရမယ်ဗျပြစ်တိုင်းတော်ချုပ်စားပြစ်ကိုစည်းကွက်ကိုပဲနှောက်ထားတယ်ဒါဘလူးအတိုလေးထောင်မင်းနဲ့ကိုစည်းကွက်ပေါက်လာပြီမိသွားပြန်ပြီဟိုချီကဘလူးမိသွားပြီဝင်းလေဗျာကဲအမတ်ကတော့တူးတန်းပါနော်စနမ10မှတ်ဗျာကဲကျွန်တော်ပွဲကတော့ကျွန်တော်တို့မထင်မှတ်တာတွေဖြစ်နေပြီနော်ကျွန်တော်တို့ပရိသတ်တွေမှန်းချက်တွေနှမ်းထွက်တွေကတော့လုံးဝကြိုက်မှာမဟုတ်တော့ဘူးဗျာမှန်းနာရဲမှန်နေပြီတဲ့မှန်တဲ့လူကျွန်တော်တို့ဒါအပယ်ပစ်တပူရရှိမှဖြစ်ပါတယ်ကဲအမှတ်ကတော့12မှတ်10မှတ်ပါဟုတ်ပါတယ်တို့နော်ဒူးတန်းမှာဒူးဆန်းနေကြည့်ရပါတော့မယ်ဗျကဲ 2.1 ကမင်္ဂလာပါဝင်ရောက်ကြည့်ရှုကြတယောက်ချင်းစီတိုင်းကိုသူပဲကျေးဇူးတင်ပါတယ်နော်ဒီတိုင်းတော့ချုပ်ထိုးထားပြီးကိုစည်းကွက်တစ်လုံးချပေးတယ်။ကောင်းကောင်းမိထားတယ်ပြစ်တိုင်းတော့။ကောင်းပါလေဗျာ။ကောင်းလို့နဲ့ဗျာတော့ကျွန်တော်တို့ကဲကြိုးစားမှုရဲ့ရလက်ဖြေကတော့လန်လေကပန်းတယ်ဘယ်လေးရဲ့ကြိုးစားမှုကရလက်ဖြေမလှပခဲ့တဲ့အတွက်ဟိုချစ်ပြတိုင်းတော်ကောင်းကောင်းတို့ကတော့အမတ်တမတ်ကိုရရှိသွားတဲ့အတွက်ဟုတ်တမ်းပါเนาะကျွန်တော်တို့ကဲကျွန်တော်တို့ဂွေးတို့တင်းမဆိုပဲဟုတ်တမ်းပါအထုတ်ထမ်းပြီးပြန်ရတော့မယ်ဗျာကဲပြတိုင်းတော်စပင်းနဲ့ဘလို့ဆက်လက်ပြီးတော့နှောက်အောင်မလဲဆိုတော့ကျွန်တော်နဲ့အတူကြည့်ရမယ်ဗျာအမကတော့ဟုတ်တမ်းပါဘယ်လေဘယ်လေကြည်တိုင်းတော့ကိုစည်းကွက်ဒီမှာပဲကိုစည်းကွက်သုံးလုံးနေပြီပေါက်တယ်ကောင်းနေဗျာနော်ကျွန်တော်တို့ကကြီးရဲ့အကြောင်းစရာရဲ့အကြောင်းတိုက်ရဲ့အတူထားမှရတော့မယ်တော့အခမ်းမသိစုံသွားနိုင်ပါတယ်လို့နော်ထိုင်းနိုင်ငံမှာလာပြီးတော့ကဲဘယ်လေးစားပြီဗျဟုတ်ချီဒီကိုတိုင်းတင်လာပြီးတော့နေပြီကောင်းပါလေဗျာကဲဈေးကွက်တော့အတောင်မှန်ကျိုးပြီနဲ့တူတယ်ဗျာနော်လက်ရှိနေထားမှာတော့အမြင့်ဆုံးကိုပြန်တန်းနေတာတော့ဈေးကွက်ထက်မြင့်တဲ့သိန်းငတ်လူလူစားဟုတ်ချီအဖြစ်နဲ့ကျွန်တော်တို့တည်ရှိနေတာဖြစ်ပါတယ်ဟုတ်တမ်းပါထိုးတာပြီဘယ်လဲဒီမှာဆင်းထွက်ပါလေ point တမ်းမှာ point တမ်းမှာเนาะကျွန်တော်တို့ကဲကျွန်တော်ကစ်တိုင်းတော်ရဲ့စာပေကတော့တောင်းလျှောက်ဆိုသလိုပဲလှုပ်လှုပ်နေတယ်ဗျာเนาะကျွန်တော်တို့ point တမ်းမှာဝင်ရတော့ကျွန်တော်တို့เนาะမန်းချက်နဲ့နန်းတွက်ကတော့လုံးဝကိုမကြိုက်ဘူးဗျဆာလာဘူးလီဘွေးတော့တေးမဆိုပဲထွေးညိုတော့ပြေးကြို့ဖို့မလွယ်တော့ဘူးဗျနော်လောလောဆယ်တော့ဟုတ်လားမှန်တာကဲကြည်တိုင်းတော့ချုပ်ဟိုးတာပြီကောင်းတယ်ဗျာကောင်းပါလေဖိုးချစ်စောနာနိုင်ွားတဲ့လုံကြောက်စရာကြီးဗျာနော်စင်လာတဲ့လုံကိုစောင့်နိုင်တာဗျာကဲတန်းပွိုင်ပါတန်းပွိုင်ပါဘယ်လေးဖိုက်တိုးသွားတဲ့တော့ကွိုင်တန်းပါနော်ကျော်တို့ကွိုင်တန်းပါရှင်ရေကြာအောင်ပါဟိုရရဲပါဒီတော့မြန်မာ
โอ้ราบีเบเล่ชาไปเลยบีโกซีกว่าเบเล่กันดีเบโลราบยาเนาะจารย์เราဒီလုံးလာဘယ်လဲလျာတဲ့ပြန်နေပိုက်တိုးခဲ့ရင်တော့ဘုရားရှင်ရဲ့အလိုတော်ကြတိုင်းပဲဗျာနော်ဘယ်လေးကဘရော့ကြောက်နေတယ်တဲ့ဟုတ်ကဲ့ပါနော်ဘောလုံးမွေးလည်းကောင်းနေပြီတဲ့ဟုတ်လားညီအေးအဲ့တော့ဘုလိုကမလုပ်ပါနဲ့တော့ကတော့ပါကဲကကြီးစပင်ပြောင်းခိုးထားတယ်ဗျာနော်ကျွန်တော်တို့တန်ပွိုင်ပါမဖြစ်သင့်တာတဲ့ဟုတ်ကဲ့ပါဖြစ်သင့်လို့ဖြစ်သွားခဲ့ပါပြီနော်ကျွန်တော်တို့ချင်းလုံးကတော့အလုံးကြီးဖြစ်တဲ့အားလျော်ဆိုအပေါက်12ပေါက်ပါတဲ့အတွက်ဘာဖြစ်မယ်ဆိုတာတက်အမပြောနိုင်နေဘူးဗျာကောင်းကောင်းမာနေတာလေဖေလေးမမိဘူးဗျာကိုဇီကွက်ကိုတောင်ကိုချီဘရော့ရှင်ကန်ထားတာကြီးရတကယ်ကိုကြောက်ခမန်းလိလိပါနော်လက်ရှိအနေထားမှာတော့ကျွန်တော်တို့နော်ကိုဇီကွက်တော့ကိုချီရဲ့ဘရော့ကိုဒါရှင်ကန်ဖို့ရာကရှင်ပြိုင်မရဖင်ထိုင်ကြခဲ့ရပြီဗျဒီတိုင်းတော့ရဲ့နောက်ဆုံးစားပစ်ဖြစ်မလားစောင့်ကြည့်ရမယ်ဘယ်လေးချပေးလိုက်ပြီကိုဇီကွက်ဟေးဘရော့မီဘရော့နိုင်ရရှိသွားခဲ့ပြီဗျာโอเคที่ใจเราเนาะนายยาชิบ้าบี้